ဒီကနေ့တော့ကျွန်တော်မျှော်နေရကြာပြီဖြစ်တဲ့ပစ္စည်းလေးတစ်ခုရောက်လာတယ်။တခြားတော့မဟုတ်ပါဘူး။ကော်လာမိုက်ကလေးပါ။ Holy Land တစ်စိမ်အထက်မှာပါလဲကျွန်တော်ကြည့်လိုက်အောင်မယ်။သူအမကန်ကပြလေးပါတယ်။ user manual ပါတယ်။ပြီးတော့အိတ်ကလေးပါမယ်။ mic ကနှစ်ခုပြီးတော့ USB-C ပြီးတော့ဒါလေးရပါလိမ့်မယ်။ဒါအသွင်ကြိုးပြီးတော့လေကားလေးနှစ်ခုပါမယ်။ mic ဒီမှာပါတယ် attachment လုပ်တဲ့တန်လိုက်ကလေးကောင်းကောင်းစစ်ကြည့်တယ်။ okay တယ်။ဘိုးထဲမှာပါလာတဲ့ပစ္စည်းလေးတွေကတော့ဒါလေးတွေပါလောစတာကမိုက်မပါသေးဘဲနဲ့ကျွန်တော် tax လောက်ထားတဲ့အတန်ပေါ့နော်ဒါဖုန်းကနေပြီးတော့မှတိုက်ရိုက်ဖတ်နေတဲ့အတန်ပြီးကြလို့ရှိရင်ကျွန်တော် mic လေးနဲ့တစ်ချက်ပြန်ပြီးတော့အတန်အရေးသေးတစ်ချက်စမ်းကြည့်မယ် Hello Hello mic check 1 2 1 2 Hello အတန်တော့နည်းနည်းဝင်နေဒါပေမဲ့လိုချင်တာလေးရောက်လာတော့အတန်ကို testing လုပ်ကြည့်တာအတန်တော့ကလေးကတော့ဘယ်လိုလာမလဲတော့မသိဘူးစိုက်ကတော့တိလေး Okay ခုနက noise cancellation မလုပ်ဘဲနဲ့အတန်သွင်းကြည့်တာအခု noise cancellation တစ်ချက်လုပ်ကြည့်လိုက်မယ် Hello mic check 1 2 1 2 Hello ခုနကတော့အပြင်ကအတန်တွေအများကြီးဝင်နေရယ်အခုကတော့noise cancellation လုပ်လိုက်တဲ့အတန်ဒါကတော့ကျွန်တော်နားမထောင်ကြည့်ရတော့ဘလို့အတန်လည်းတော့မသိသေးဘူးပြီးတော့မှတစ်ချက်ပြန်နားထောင်ကြည့်ရမယ် noise cancellation လုပ်လိုက်တဲ့အတန်ကတော့တော်တော်ကိုမိုက်တယ်ဘေးကအတန်တွေလုံးဝအပြောက်သွားရပါဆိုလက်ရှိဆိုကျွန်တော်နောက်မှာ aircon ကြီးဖွင့်တာသူရဲ့စက်တန်နည်းနည်းကျယ်တယ်ပြီးတော့ကျွန်တော်ရှေ့မှာဆိုင်ကယ်တွေသွားနေတဲ့အတန်တွေရှိတယ်အဲ့အတန်တွေလုံးဝမကြားတော့ဘူးပေါ့နော်ပြီးတော့ဒီကောင်ကပုံမိုက်တာပါလဲဆိုတော့အခုဒီမီလေးလင်းနေတာအဲ့လင်းနေတာလေးကိုသူက application နဲ့ချိန်ပြီးတော့ဒီမီလင်းနေတာလေးကိုဖျောက်လိုက်လို့ရတယ်အဲ့တော့ဖျောက်လိုက်ပေါ်လို့ရှိရင်ဒီအင်ဂျီထဲမှာဖွက်ပြီးတက်ထားလိုက်လို့ရှိရင်ဘလို့မှမသိတော့ဘူးပေါ့ဗျာ logo လေးလိုတစ်စိတ်ကလေးလိုဖြစ်သွားတယ်ဒီလိုမျိုးလေးဒီလေး logo လိုတစ်စိတ်လိုလေးအသိမသိတာတော့ပြီးတော့ပိုမိုက်တာကပါလဲဆိုတော့သူ application နဲ့ချိန်ပြီးတော့အတန်ကိုလိုချင်တဲ့အတန်အနေထားလိုက်ကိုအတိုးလျှော့လုပ်လို့ရတယ်ပြီးတော့ချိန်လို့ရတယ်ပေါ့ဗျာဘလို့အတန်အနေထားမျိုးမှာကိုအတန်ဖန်ချင်လဲပေါ့ဒါလို့ဆိုရတော့ mic ကတော့အတန်ကတော့ကျွန်တော်သဘောကျသွားပြီတော်တော်မိုက်တယ်လို့ဆိုကိုပါဇက်ကတွက်တဲ့အတန်ကိုသိမကြိုက်သေးဘူးဘာလို့မနေ့ကမြန်မာပွဲမှာအော်ဒါတော့လေချောင်းကနာနေခုတည်းကမပြောက်သေးဘူးဒါပေမဲ့ဘလို့ပဲဖြစ်ဒီ Holy Land ဟွာလေးစောင့်ရတာအကြိုက်ဆိုရင်မဲ့ရှောက်လာတဲ့ quality ကတော့တော်တော် fine ပါတယ်